အားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေအပြောင်းရွှေ့ဈေးကွက်တွေကခက်သွက်သွက်ဖြစ်နေပြီဒါအပြောင်းရွှေ့တွေမှာတချို့အပြောင်းရွှေ့တွေတော်တော်လေးကိုဖြစ်နေအခုချိန်ထိကိုမရေရာမသေးကြတာကအာစနယ်တဲ့အပြောင်းရွှေ့ဒူဆန်ဗလာဟိုဗစ်ရဲ့အပြောင်းရွှေ့ကိုဥတည်ပြီးတော့မှနောက်ဆုံးကျွန်တော်မြင်အောင်မြင်အောင်သေးတယ်အာစနယ်ကဒါဒီတာကျွန်တော်တို့မထင်တဲ့တယောက်နဲ့အစားထိုးပြီးတော့နှစ်သိမ့်သွားနိုင်တယ်တော့ဘာလို့လဲဆိုဒူဆန်ဗလာဟိုဗစ်ရဲ့ပြဿနာကဘာလဲဆိုအာစနယ်တင်းကအရန်လိုချင်တယ်ဖီရိုတီနာကလည်းအရန်ရောင်းချင်တယ်ခတ်တာကကစားမကအာစနယ်ကိုမပြောင်းချင်ဘူးအဲ့ချက်ကြောင့်အာစနယ်ရဲ့အပြောင်းရွှေ့ပြတ်ဖို့ဖြစ်နေတဲ့အချိန်မှာနောက်ထပ်သတင်းဆိုကတော့အီတလီနာမည်ကြီးသတင်းစာလာဂစ်စတာဒယ်လိုစပေါ်ရဲ့အဆိုအရဒူဆန်ဗလာဟိုဗစ်ရဲ့အပြောင်းရွှေ့မှာအာစနယ်ဟာနောက်ောက်ချခံလိုက်ရပြီဒီလိုခေါ်ဖို့အတွက်သဘောတူညီမှုရသွားတာကဂျူဗန်တက်စ်အသင်းဖြစ်တယ်လို့ဆိုလိုက်ပါတယ်။ကစားမောက်ကိုယ်တိုင်ကပရီးမီးယားလိဂ်ကိုပြောင်းချင်ရင်မန်ချက်စတာစီးတီးတကယ်လို့ပရီးမီးယားလိဂ်ပုတ်ဘူးဆိုရင်တော့ဂျူဗန်တက်စ်လို့ဆိုထားတယ်။စီးရီးအထိပ်သီးကလပ်ဂျူဗန်တက်စ်ကဒါလာဂစ်စတာဒယ်လိုစပေါ်ရဲ့အဆိုအရလောက်ခလာစာဟာတနည်းကိုပေါင် 5.8 တန်းပေါင်ယူရို 6.5 တန်းလောက်နဲ့သဘောတူညီမှုရတယ်။ဒူဆန်ဗလာဟိုဗစ်ကိုအာစနယ်ပြီးတဲ့ကမ်းလှမ်းမှုရဲ့၃ပုံတစ်ပုံပဲလာစာရှိတယ်။ဒါပေမဲ့လေကစားမောက်ကိုယ်တိုင်ကအီတလီမှာဆက်နေခြင်းတဲ့အတွက်ဒီပြောင်းရွှေ့ကိုလက်ခံဖို့သဘောတူတဲ့ပုံကိုယ်ရေးဆိုင်ရာသဘောတူညီမှုရပြီလို့ဖော်ပြလာတယ်။22နှစ်အရွယ်ရှိတဲ့ဆာဗီယာတိုက်စစ်မှုတွက်အာစနယ်တင်ကပေါင်တန်း66တန်းနဲ့ကမ်းလှမ်းခဲ့တယ်။သူတို့အသင်းနေနဲ့လူလဲလူချင်တော့ Lucas Torreira အလိုက် Torreira ပါအလိုက်ပေးပြီးတော့ကာလန်ကဲလို့ဒူဆန်ဗလာဟိုဗစ်ရရှိနေတဲ့လောက်ခလာစာထက်အများကြီးပေးပြီးတော့တပတ်ကိုပေါင်36,000တိပေးထားတယ်။သူကလက်ရှိမှာ Fiorentina မှာပေါင် 3,000 ပဲရတာ။အဲ့ဒါကအာစနယ်က36,000တိပေးထားပြီးတော့အများကြီးပေးထားပေမဲ့လေကစားမဘက်ကဂျူဗန်တက်စ်ကိုပဲပြောင်းချင်တဲ့အတွက်အီတလီကလပ်နဲ့သဘောတူညီမှုရတယ်ဆိုတဲ့သတင်းတွေလည်းတက်နေတယ်ဒီချိန်ထဲမှာအာစနယ်ဘက်ကဒူဆန်ဗလာဟိုဗစ်မရရင်ရဲဆိုစီတရဲ့တိုက်စစ်မှုဒါအာလဆန်နာအီဆက်ကိုဖြစ်မယ်ဆိုပြီးမျှော်လင့်ထားတာတွေရှိတယ်ဒီကြားထဲမှာဒိုမနစ်ကာဗန်လူဝင်ကိုအေဗာတန်ကခေါ်ဖို့လဲကြိုးပမ်းမယ်ဆိုတဲ့သတင်းတွေတက်တယ်တကယ်တမ်းကျတော့အာစနယ်ကဒီကစားမမရခဲ့ရင်ပိသက်တွေကိုနှစ်သိမ့်မဲ့အကွက်တစ်ခုရှိတယ်ကျွန်တော်မြင်အောင်မြင်အောင်နေတယ်အဲ့ဒါကဘာလဲဆိုတော့ Real Madrid အသင်းရဲ့တိုက်စစ်မှု Luka Jovic ပဲဖြစ်တယ်ဒါ Real Madrid အသင်းက Antoine Frampart ကနေစံချိန်တင်ပြောင်းရွှေ့ချစ်တချို့နဲ့ခေါ်ခဲ့တယ်ပထမပိုင်းနဲ့ Real Madrid မှာလုံးဝနေရာမရရုံးကန်နေရတဲ့နောက် Real Madrid အသင်းကိုယ်တိုင်ကသူ့ကိုရောင်းထုတ်ခြင်းတယ်ဆိုတော့ Antoine Frampart အသင်းမှာခြေစွမ်းပြပြီးပြီးခဲ့တဲ့တစ်ခေါက်ဒုတိယအကြိမ်အငှားနဲ့တွားကစားတော့ကလည်းခြေစွမ်းပြတဲ့သူ့ကိုအာစနယ်တင်ကအငှားနဲ့ခေါ်ယူဖို့ပဲကြိုးပမ်းသွားမယ်ပြောချင်တာကစောင်းရာသီဈေးကွက်မှာအာစနယ်ဟာတိုက်စစ်မှုတွက်ရီတိုပလန်ပေါ့ဒူဆန်ဗလာဟိုဗစ်ကတော့ long term plan ဖြစ်ပေမဲ့ဒီလူကာယိုဗစ်ဆိုရင်တော့ရီတိုပလန်နဲ့သူတို့လိုချင်တယ်အဲ့အတွက်ကြောင့်ဒါ24နှစ်ရွယ်ရှိတဲ့နောက်ထပ်ဆာဗီယာတိုက်စစ်မှုတစ်ယောက်ဖြစ်တဲ့လူကာယိုဗစ်ကိုအငှားနဲ့ခေါ်ဖို့ကိုဦးတည်နေတယ်ဒါက22နှစ်ရွယ်ရှိတဲ့ဒူဆန်ဗလာဟိုဗစ်ကိုမရခဲ့ရင်နောက်အာလဆန်နာအီဆက်ကိုမရခဲ့ရင်လူကာယိုဗစ်နဲ့အဆုံးတတ်ရမယ့်အခြေအနေလူကာယိုဗစ်ကဒီနေ့ရာသီပြိုင်ပွဲဆုံးမှာ15ပွဲလူစားဝင်ကစားရတာရှိတယ်ဒါပေမဲ့ခြေစွမ်းမပြနိုင်လို့အာစနယ်ဘက်ကလေဒီခေါ်ယူမှုကတကယ်ကောင်းပါမလားဒါပြည်သက်တွေကိုနှစ်သိမ့်စီတဲ့ခေါ်ယူမှုလို့မြင်ကောင်းမြင်နိုင်တယ်ဒါလက်ရှိနေသားရဒူဆန်ဗလာဟိုဗစ်ရဲ့ပြောင်းရွှေ့မသေးကြတော့တဲ့အခြေအလာဇနာအီဆက်ရဲ့ပြောင်းရွှေ့ကလေနူရာသီလောက်မှဖြစ်နိုင်တဲ့အခြေမှာလူကာယိုဗစ်နဲ့ပဲတပါသွားရနိုင်တယ်အဲ့ချိန်မှာပဲအာထိုမေလိုအတွက်အပြောင်းရွှေ့တွက်အာစနယ်က agreement ရဖို့အသေးအံလုပ်နေတယ်။ဒါ Juventus ကထွက်မယ်ထွက်ပါခွင့်ပေးမယ်လောက်ခလာစာကိုအပြည့်ဝပေးရမယ်ဆိုအာစနယ်ကလည်းပေးမယ်။သူရဲ့လောက်ခလာစာကတပတ်ကို Euro 36,800အာစနယ်ကပေးမယ်။18,500ထက်ဒါအာစနယ်က6,000ပဲလိုချင်တယ်မှာ Juventus က18,000အပြင်အပီးသက်ခေါ်ယူရမယ်ဆိုတဲ့အချက်ကိုပါတောင်းထားတယ်။အဲ့အတွက်ကြောင့်အာစနယ်တင်းကအခုလောလောဆယ်မှာဒါအာထိုးရဲ့အပြောင်းရွှေ့အတွက်ပါမရေရာဘူးဖြစ်နေတယ်ဆိုတော့ဘာကြောင့်လဲဆိုတော့ဒါဟိုတနေ့က Max Allegri ကအင်တာဗျူးတစ်ခုမှာပြောလဲဆိုတော့ Brazil လေဝိစဉ်ဖြစ်တဲ့အာထိုးဟာသူ့အတွက်အရေးပါတဲ့ကစားမဖြစ်လို့အာထိုးတာမကတစ်ဖက်ကပိုလိုဒီဘာလာပါသူ့အတွက်အရေးပါဆိုဖြစ်တော့ဒီကစားမနှစ်ယောက်လုံးကိုယာသီကုန်ထိသူ့အတင်းမှာကောက်ထားတယ်လို့ပြောထားတယ်ဆိုတော့ Arsenal ဘက်ကရောတကယ်ကိုခေါ်ယူနိုင်မဲ့အခွင့်အရေးရောရှိလားအခုကျွန်တော်တို့တောက်လျှောက်လိုက်နေတဲ့ Transfer Window Target တစ်ခုကမကြီးရမသေးချာမှုတွေအများကြီးနဲ့သူလောသူလောဖြစ်သွားတဲ့အချိန်မှာအာစနယ်ဘက်ကတော့တည်ကြတာတော့ခေါ်ယူဖို့အခွင့်အရေးကနေတဲ့နေလာတယ်ဈေးကွက်ပိတ်လို့ကလည်းတပတ်လောက်ပဲလိုတော့တဲ့အချိန်မှာမီခဲအာတီတာနဲ့အာစနယ်အသင်း
บารีสั่งลงเลยและรถทรานสปอร์ตเกี่ยวมาโยมาย่านในเนี่ยชีนิมิวมาโยบารีเปล่าเลยทั้งลงยามที่จาระโร่เช่าเสร็จเช่าแทนที่ดูเซนเวลาฮูเวกูการลังเก็บปีโดแต่ตู้เย็นแทนจีฮาเชื่อเสียแทนที่ชีตัวเมย์อปูสูจิงวินัสันนัตังกูบาเทตุนทาระกาเวลาฮูเวกูคอยูโบมาลงเล่าเคสโลจูวันเดสเกชอนเนลาเดียเปียงชุยจีเนี่ยการละมุทุกที่มีจูบันเดสุยิ่งกับคอลเลสโตสกีพลัสยูโรตันต้องเจ็บการละทับไปเมย์จูบันเดสเกการละมุกุกซามากันและคันบีปองอาร์เดตมาชิตันเนตันเนกูซาจูชงซูโบเปียสินีเดตัวอาร์เซนตัวโตแต่เปียงชุยเปียบูยานี่เดสโลลูกายูวินเนเวนนับเอาตัวมาละอาโตกายูเจ้าบราซาบิสังเจมาบาโลจิตุมาเดชิโรโบเอาอย่างนี้